မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကတာမြို့မှာရွေးကောက်ပွဲပြုလုပ်တဲ့နေ့ညနေပိုင်းက KIA နဲ့ PDF ဦးဆောင်တဲ့တော်လှန်ရေးတပ်တွေကမြို့သိမ်းတိုက်ပွဲကိုစတင်ဆင်နွှဲနေပြီးစစ်တပ်ကာကင်းစခန်းတချို့ကိုရရှိပြီးတိုက်ပွဲပြင်းထန်နေပါတယ်။စီအိုစုရဲ့အတူရောင်ရွေးကောက်ပွဲကိုတရားဝင်မှုပေးတဲ့ဘယ်ဆိုရမဆိုစစ်တပ်ကျူးလွန်တဲ့ရာဇဝဲမှုကြံရပါပတ်သက်သူတွေဖြစ်လိမ့်မယ်လို့ SACM ကတတိပေးလိုက်တဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့စကိုင်းတိုင်းကတာမြို့မှာရွေးကောက်ပွဲပြုလုပ်တဲ့နေ့ညနေပိုင်းကနေစတင်က KIA နဲ့ PDF ဦးဆောင်တဲ့တော်လှန်ရေးတပ်တွေကမြို့သိမ်းတိုက်ပွဲကိုစတင်ဆင်နွှဲနေပြီးစစ်တပ်ကာကင်းစခန်းတချို့ကိုရရှိထားကတိုက်ပွဲပြင်းထန်နေရလို့ KIA စေသတင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ် KIA နဲ့ PDF ဦးဆောင်တဲ့တော်လှန်ရေးတပ်တွေကကတာမြို့အခြေဆိုင်ခမရ309တရင်ကာကင်းစခန်းတွေကိုတပြိုင်နက်တည်းဝင်ရောက်တိုက်ခတ်ခဲ့တာဖြစ်ပြီးစစ်တပ်ကလေကြောင်းပစ်ကူတွေနဲ့ပစ်ခတ်မှုတွေလှုပ်ဆောင်နေပေမဲ့လည်းတိုက်ပွဲတွေဆက်လက်ပြင်းထန်နေဆဲဖြစ်တယ်လို့ KIA စေသတင်းမြစ်ကပြောပါရယ်ကတာအခြေဆိုင်သတင်းမြစ်ပြောတာကတော့ရက်ကွက်8နဲ့ရက်ကွက်9ဘက်မှာလည်းတော်လှန်ရေးတပ်တချို့ရောက်ရှိလာသလိုခမရ309ဘက်မှာလည်းတိုက်ပွဲတွေဖြစ်ပွားနေရလို့ပြောပါရယ်ဒါပေမဲ့တိုက်ပွဲကမြို့ပြင်နဲ့မြို့ထဲအဆက်မှာဖြစ်နေတာဖြစ်ပြီးလောလောဆယ်မှာတော့မြို့အတွင်းထဲအထိတော့တိုက်ပွဲကြီးတွေမမြင်ရသေးဘူးလို့လည်းဆိုထားပါတယ် KIA စေသတင်းမြစ်ကလည်းတော်လိုင်းပူပေါင်းတပ်တွေကစစ်တပ်ရဲ့ကာကင်းစခန်းအချို့ကိုသိမ်းပိုက်နေပြီးထိုးစစ်စင်တာတွေဆက်လက်ဆင်နွှဲနေရလို့လည်းအတည်ပြုပြောဆိုထားပါတယ်လက်ရှိမှာကတာမြို့ပေါ်ကပြည်သူတွေဟာတဖန်းကိုင်းဘက်ကနေလမ်းကြောင်းယာယီပွင့်နေတဲ့အတွက်ကြောင့်အဲ့ဒီနေရာကနေတဆင့်မြို့ကိုစွန့်ခွာခဲ့ပေမဲ့လည်းမကြာမီလမ်းကြောင်းပိတ်သွားတာကြောင့်ပြည်သူအများစုမှာစစ်ဘေးရှောင်မှုပိတ်မိနေရလို့လည်းသိရပါတယ်ရန်ကုန်ခေတ်သစ်ကအဆက်အသွယ်ရရှိထားတဲ့တော်လိုင်းသတင်းမြစ်ပြောတာကတော့လက်ရှိစစ်ရေးအခြေအနေမှာရှုပ်ထွေးနေတဲ့အတွက်ကြောင့်ဘာမှတ်ချက်မှမပေးလို့ပေမဲ့လည်းတော်လိုင်းတပ်တွေဘက်ကစုစည်းညွတ်စွာနဲ့တိုက်ပွဲဝင်နေတာဖြစ်ပြီးကတာမြို့ရဲ့အဓိကတပ်ရင်းမှာခမရ309တပ်ရင်းဖြစ်တယ်လို့လည်းဆိုထားပါတယ်ကတာမြို့နယ်ဟာဒီဇင်ဘာလ28ရက်နေ့ကရွေးကောက်ပွဲပြုလုပ်ခဲ့တဲ့စကိုင်းတိုင်းအတွင်းကမြို့နယ်12မြို့နယ်မှာပါဝင်နေတာလည်းဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့အကြမ်းဖက်စစ်အုပ်စုရဲ့အတူရောင်ရွေးကောက်ပွဲကိုတရားဝင်မှုပေးတဲ့ဘယ်အစိုးရမဆိုစစ်တပ်ကျူးလွန်တဲ့ရာဇဝတ်မှုကြံရပါပတ်သက်သူတွေဖြစ်လိမ့်မယ်လို့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ကတတိပေးပြောဆိုလိုက်ပါတယ်။ဒီဇင်ဘာလ28ရက်နေ့အတူရောင်ရွေးကောက်ပွဲမစတင်မီ2ရက်အလိုထိတိုင်အောင်မြန်မာစစ်အုပ်စုကရက်ဆက်ကြမ်းကြုတ်မှုလုပ်ရက်တွေကိုဆက်လက်တိုးမြင့်ကျူးလွန်နေတယ်လို့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ကပြောကြားထားပါတယ်။အာဆီယံနဲ့ကုလသမဂ္ဂအပါအဝင်နိုင်ငံတကာအတိုင်းအဝန်အနေနဲ့အယက်သားထိခိုက်သေဆုံးမှုတွေထပ်မံပေါ်ပေါက်ခြင်းမရှိအောင်ကာကွယ်ပေးဖို့စစ်အုပ်စုရဲ့ရက်စက်မှုတွေကိုရှုံချကာခိုင်မာတဲ့လက်တွေ့အရေးယူဆောင်ရွက်မှုတွေမဖြစ်မနေချမှတ်လှုပ်ဆောင်ဖို့လိုအပ်တယ်လို့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီကတိုက်တွန်းထားပါတယ်။ဒါအပြင်မြန်မာနိုင်ငံမှာစစ်အုပ်စုရဲ့ရန်ကားအကြမ်းဖက်မှုကမ်ပိန်းကလွဲလို့တခြားဘယ်ရွေးကောက်ပွဲကမ်ပိန်းမှမရှိသလိုစစ်အုပ်စုဟာတစ်ဖက်မှာရက်စက်ကြမ်းကြုတ်မှုတွေကျူးလွန်နေပြီးတစ်ဖက်မှာတော့တကယ်စစ်မှန်တဲ့ရွေးကောက်ပွဲတစ်ခုကျင်းပနေတယ်လို့ဟန်ဆောင်နေရလို့ SACM အဖွဲ့ဝင်ရန်ဟီလီကပြောပါတယ်။စစ်အုပ်စုနဲ့သူတို့ရဲ့အတူရောင်ရွေးကောက်ပွဲကိုတရားဝင်မှုပေးတယ်။ဘယ်အစိုးရမဆိုစစ်အုပ်စုကကျူးလွန်တဲ့ရာဇဝတ်မှုတွေမှာကြံရပါပတ်သက်သူတွေဖြစ်သွားလိမ့်မယ်လို့လည်း SACM အဖွဲ့ကရန်ဟီလီကပြောကြားထားပါတယ်။လက်ရှိစစ်အုပ်စုကတိုင်းပြည်ရဲ့နယ်မြေ40ရာခိုင်နှုန်းထက်နည်းတဲ့အကျယ်ဝန်းကိုသာထိန်းချုပ်ထားနိုင်ကြောင်းကြံရှိတဲ့60ရာခိုင်နှုန်းမှာရွေးကောက်ပွဲမကျင်းပနိုင်တာကြောင့်အဲ့ဒီနယ်မြေတွေထိထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးစစ်အုပ်စုကတော်လှန်ရေးထိန်းချုပ်နယ်မြေတွေနဲ့လွတ်မြောက်နယ်မြေတွေကအယက်သားလူစုလူဝေးရှိရာနေရာတွေစေးရုံတွေနဲ့လူနေအိမ်တွေကိုလေကြောင်းကနေမရက်မနာတိုက်ခိုက်နေတာဖြစ်တယ်လို့ရန်သူလို့ယူဆသူတွေကိုတရားလက်လွတ်ဖမ်းဆီးတာနဲ့ညှဉ်းပန်းနှိပ်စက်တာစတဲ့လုပ်ရက်တွေအပါအဝင်အသေးအပြောက်များတဲ့အကြမ်းဖက်လုပ်ရက်တွေကိုလွန်ခဲ့တဲ့ရက်သက်တစ်ပတ်အနည်းငယ်အတွင်းတရှိန်ထိုးတိုးမြင့်လှုပ်ဆောင်လာခဲ့တယ်လို့လည်းထောက်ပြထားပါတယ်။စေအုပ်စုရဲ့ရွေးကောက်ပွဲဟာမြန်မာပြည်သူတွေရဲ့လွတ်လပ်မျှတတဲ့ဆန္ဒကိုဖော်ထုတ်ပေးနိုင်တဲ့အရာတစ်ခုမဟုတ်ဘဲစစ်အုပ်စုရဲ့ကိုယ်ပွားပါတီတစ်ခုဖြစ်တဲ့
ကျန်းဖို့ပါတီကြီးစိုးနိုင်အောင်စနစ်တကျအကွက်ချထားတဲ့ဖြစ်စဉ်တစ်ခုသာဖြစ်တယ်လို့လည်းထောက်ပြထားပါတယ်ရှင်ဒီတစ်ခါမှာတော့မန္တလေးတိုင်းညောင်ဦးမြို့နယ်နက်ပလင်ရွာနဲ့ကန်ဆောင်ရွာတို့မှာမဲယုံဆောင်နေအကြမ်းဖက်စစ်သားတွေကိုဝင်ရောက်တိုက်ခိုက်ရာမှာစစ်တပ်ဘက်က9ဦးဟာသေသွားခဲ့တယ်လို့ People Democratic Army PDA ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါဗျ။ဒီဇင်ဘာလ29ရက်နေ့ညနေ6နာရီခွဲလောက်ကညောင်ဦးမြို့နယ်နက်ပလင်ရွာနဲ့ကန်ဆောင်ရွာတို့ကမဲယုံတွေကိုကင်းဆောင်ဖို့တပ်ဆွဲထားတဲ့စစ်သားတွေကိုတော်လိုင်းတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်တပ်ဘက်က9ဦးဟာသေသွားကြတာဖြစ်ပြီး10ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။အဲဒီတိုက်ခိုက်မှုဖြစ်ပွားပြီးရဲ့နောက်မှာတော့ဒီဇင်ဘာလ28ရက်နေ့မနက်ပိုင်းနဲ့နေ့လယ်ပိုင်းတို့မှာအကြမ်းဖက်စစ်တပ်ဟာနက်ပလင်ကျေးရွာကန်ဆောင်ကျေးရွာပြုံကျေးရွာညောင်ပင်ကန်ကျေးရွာနဲ့ရွှေလိုင်းကျေးရွာတွေကမယုံတွေကိုပြန်လည်ရုပ်သိမ်းသွားခဲ့တယ်လို့လည်း People Democratic Army PDA ကတာဝန်ရှိသူကပြပြပါဗျ။ဒီတိုက်ခိုက်မှုကိုပြည်သူ့ဒီမိုကရက်တစ်တပ်တော် PDA ရဲ့ဦးဆောင်မှုနဲ့အတူမဟာမိတ်အဖွဲ့တွေဖြစ်ကြတဲ့အေယာတောင်6 Revolution Army CRA တို့ပူးပေါင်းလှုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်။ပြည်သူ့ဒီမိုကရက်တစ်တပ်တော် PDA အနေနဲ့အကြမ်းဖက်စစ်တပ်ပြုလုပ်နေတဲ့တရားမဝင်ရွေးကောက်ပွဲကိုရရနီလန်းနဲ့တွန်းလှန်ခြေဖြတ်သွားမှာဖြစ်တယ်လို့တရားမဝင်ရွေးကောက်ပွဲကိုထောက်ခံမှုပြုလုပ်ကြဖို့ကိုလည်း People Democratic Army PDA ကတတိပေးနှိုးဆော်ထားပါတယ်ရှင်။မကွေးရတဲ့တပုတ်ကိုကြည့်အောင်ပါမကွေးတိုင်း6မြို့နယ်အမှတ်3ပြည်ထောင်စုလမ်းပိုင်းမှာအကြမ်းဖက်စစ်တပ်ရင်တန်းကိုကြားဖြတ်တိုက်ခိုက်ရမှာအရာရှိတဦးအပါအဝင်စစ်သား73ဦးဟာသေသွားတယ်လို့6မြို့နယ်ပကဖလက်ယုံစစ်ကြောင်းကစစ်ကြောင်းမူဖြိုးထက်နိုင်ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါဗျ။ဒီဇင်ဘာလ23ရက်နေ့မနေ့6နာရီမှာရင်နံကျောင်းမြို့နယ်ကနေ6မြို့နယ်ကိုစစ်ကူပေးဖို့လာတဲ့စစ်တပ်ရင်တန်းကိုတော်လိုင်းတပ်ဖွဲ့တွေက6မြို့နယ်အမှတ်3ပြည်ထောင်စုလမ်းပိုင်းတနေရာမှာကြားဖြတ်ပြီးမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကအရာရှိတဦးနဲ့စစ်သား12ဦးဟာသေသွားခဲ့တာဖြစ်ပြီးထိခိုက်ဒဏ်ရာရရှိသူတွေလည်းများပြားတယ်လို့စစ်ကြောင်းမူဖြိုးထက်နိုင်ကပြပြပါတယ်။လက်ရှိမှာတော့6မြို့နယ်အတွင်းထိုးစစ်ဆင်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းတွေကို6မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မကွေးခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့မကွေးခရိုင်ပကဖတပ်ခွဲ6တို့ကပူးပေါင်းကဆက်လက်ကာကွယ်နေရလို့လည်းဆိုထားပါတယ်။ဒီတိုက်ခိုက်မှုကို6မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့6ပကဖနဲ့မကွေးခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့တို့ဦးဆောင်က6 Gorilla Force 6မြို့နယ်ပကဖလက်ယုံစစ်ကြောင်းနဲ့မကွေးခရိုင်ပကဖတပ်ခွဲ1အလာဝကမြို့ပြပျောက်ကြားတပ်ဖွဲ့မကွေးခရိုင်ပကဖတပ်ခွဲ2မြေလက်ရနတာအဖွဲ့မကွေးခရိုင်ပကဖတပ်ခွဲ3 6 Revolution Force မကွေးခရိုင်ပကဖတပ်ခွဲ4မကွေးခရိုင်ပကဖတပ်ခွဲ5 6 Special Task Force မကွေးခရိုင်ပကဖတပ်ခွဲ6တခင်ဖိုးလာကြီးအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့တနင်္သာရီတိုင်းဒဝဲကန်ရဖူးကျေးရွာအတွင်းမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ရဲ့ခလာရ282တပ်စခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်တပ်ဘက်ကတပ်ချက်အပါအဝင်စစ်သား3ဦးသေသွားကြောင်းရေးဘလူးအဖွဲ့ခေါင်းဆောင်ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါဗျ။ဒီဇင်ဘာလ28ရက်နေ့ကရဖူးရွာထဲမှာတပ်ဆွဲထားတဲ့အင်အား90ခန့်ရှိတဲ့အကြမ်းဖက်စစ်သားတွေကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးမိနစ်20ဝန်းကျင်ခန့်တိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းရေးဘလူးအဖွဲ့ရဲ့ခေါင်းဆောင်ကပြပြပါဗျ။ဒီတိုက်ခိုက်မှုကို KNL တရင်29နဲ့ရေးဘလို့အဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်သားတွေဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပေမဲ့လည်းအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့လို့လည်းသိရပါတယ်ရှင်။ပဲခူးကသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ပဲခူးတိုင်းဒိုက်ဦးမြို့ကဒိုက်ဦးအကျဉ်းထောင်မှာခရစ်စမတ်နေ့ဆူတောင်းမှုပြုလုပ်နေတဲ့နိုင်ငံရေးအကျဉ်းသူတွေကိုထောင်အာဏာပိုင်တွေနဲ့ရာဇဝတ်အကျဉ်းသားတွေကအုပ်စုဖွဲ့ရိုက်နှက်ခဲ့ပြီးတိုက်ပိတ်ထားတယ်လို့နိုင်ငံရေးအကျဉ်းသားများအရေးကူညီဆောင်ရွက်ပေးနေတဲ့အဖွဲ့တွေစီကနေသိရပါဗျ။ဒီဇင်ဘာလ25ရက်နေ့ခရစ်စမတ်နေ့မှာဒိုက်ဦးအကျဉ်းထောင်အမျိုးသမီးဆောင်တွင်ဆူတောင်းနေကြတဲ့နိုင်ငံရေးအကျဉ်းသူတွေကိုဒုထောင်ပိုင်ဟိန်းစင်အောင်နဲ့အတူအမျိုးသားအကျဉ်းသား3ဦးကဝင်ရောက်ရိုက်နှက်ခဲ့တာကြောင့်အကျဉ်းသူအချို့ဟာထိခိုက်ဒဏ်ရာရရှိတာတွေလည်းဖြစ်ပွားခဲ့ပါတယ်။ဒါအပြင်အကျဉ်းသူ15ဦးမှာလည်းတိုက်ပိတ်ပြစ်ဒဏ်ပေးခံရပြီးထောင်ဝင်စာနဲ့ပါဆယ်ပို့ဆောင်ခွင့်တွေပါပိတ်ပင်ခံရတယ်လို့လည်းသိရပါတယ်။ခရစ်စမတ်မတိုင်ခင်ကတည်းက
ဒုထောင်ပိုင်ဟင်းစင်အောင်ဆိုသူမှာစစ်တပ်ဘက်ကဒုထောင်ပိုင်အဖြစ်ဒဝူးထောင်ကိုထောင်ပြောင်းတာဝန်ယူလာတယ်။အသွင်ပြောင်းမိုးကျရွှေကိုဖြစ်ပြီးသူရောက်လာပြီးကလေးကနိုင်ငံရေးအကျဉ်းသားတွေကိုဥတီဖိနှက်တာတွေကိုဆိုးဆိုးဝါးဝါပြုလုပ်နေရလို့လည်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNN ကဗဟိုဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းကပြောပါတယ်။အဲ့ဒီဒုထောင်ပိုင်ဟင်းစင်အောင်ဟာအမျိုးသားတွေကိုသာမကအမျိုးသမီးတွေအပေါ်မှာပါဂျန်ဒါကိုအခြေပြုပြီးအကြမ်းဖက်မှုတွေကိုဆိုးဆိုးဝါးဝါလှုပ်ဆောင်နေတာဖြစ်တယ်လို့အကျဉ်းဦးစီးဌာနကအင်းစိန်ကနေထောင်ပြောင်းနဲ့ရောက်လာကြတယ်။တခြားရာဇဝတ်အကျဉ်းသားတွေကိုထောင်ပိုင်ဟင်းစင်အောင်ကသူ့ရဲ့လက်ကင်တုပ်တွေဖြစ်တပည့်မွေးပြီးနိုင်ငံရေးအကျဉ်းသားတွေကိုဖိနှိပ်ခိုင်းတာတခြားအမျိုးသမီးဆောင်တွေကိုတွားတဲ့အခါမှာလည်းတခြားရာဇဝတ်အကျဉ်းသားတွေကိုအလုတ်ကိုအကြောင်းပြပြီးခေါ်ဆောင်တာမျိုးတွေလည်းတွေ့ရတယ်လို့ကိုတိုက်ထွန်းကပြောပါတယ်။အဲဒီလိုလောက်တာဟာအမျိုးသမီးတွေအတွက်သာမကပဲ LGBT တွေနိုင်ငံရေးအကျဉ်းသူတွေအားလုံးအတွက်အင်မတန်ကိုမှလိမ်ပိုင်းဆိုင်ရာအဖြစ်ချင်းချောက်မှုတစ်ခုလည်းဖြစ်ပြီးအဲ့ဒီဟိန်းစင်အောင်ဆိုသူဟာတခြားထောင်တွေမှာနေစဉ်ကတည်းကလည်းလိမ်ပိုင်းဆိုင်ရာကိစ္စရပ်တွေမှာနာမည်ဆိုးနဲ့ရှိတယ်လို့လွတ်မြောက်လာတဲ့နိုင်ငံရေးဟောင်းတွေရဲ့ပြောဆိုချက်တွေအရသိရတဲ့အခါမှာတော့ဒိုင်ဝူအကျဉ်းထောင်တဲ့အင်မတန်မှပူပင်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNN ကဗဟိုဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းကပြောပါတယ်လက်ရှိမှာတော့ထောင်တွင်းကျန်းမာရေးစောင့်ရှောက်မှုအားနည်းတာကြောင့်အကျဉ်းသားတွေဟာကိုထူကိုရစုဆောင်းထားတဲ့ကျပ်သိန်း30ခန့်တမိုးရှိတဲ့ဆေးဝါးတွေကိုလည်းထောင်အာဏာပိုင်တွေကတင်ဆက်သွားခဲ့တယ်လို့ဆေးဝါးလုံလောက်စွာရရှိရန်တောင်းဆိုတဲ့အကျဉ်းသားတွေကိုနာမည်စင်းမှတ်ထားက၄ဘက်ထောက်ခိုင်းကရိုက်နှက်ချင်းနဲ့မိသားစုဝင်တွေပေးပို့တဲ့ဆေးဝါးတွေကိုလည်းဇက်တိုက်တင်ဆက်တာတွေပြုလုပ်နေရလို့လည်းသိရပါတယ်။ဒါအပြင်ဒုထောင်ပိုင်ကအမျိုးသမီးဆောင်အတွင်းကိုမကြာခဏဝင်ရောက်နေပြီးတခြားသောအမျိုးသားအကျဉ်းသားတွေကိုပါခေါ်ဆောင်သားတာတွေပြုလုပ်နေသလိုနိုင်ငံရေးအကျဉ်းသူတွေရဲ့လုံခြုံရေးအတွက်အထူးစိုးရိမ်ရတဲ့အခြေအနေဖြစ်နေတဲ့အတွက်ကြောင့်ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့လည်းဒိုင်ဝူအကျဉ်းထောင်အတွင်းဖြစ်ပေါ်နေတဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုအနီးကပ်စောင့်ကြည့်ပေးဖို့နဲ့ကျူးလွန်နေတဲ့ထောင်အာဏာပိုင်တွေကိုဖိအားပေးတားဆီးဖို့ကိုလည်းတောင်းဆိုထားကြပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့တစ်ပုဒ်ကတော့ထိုင်းနိုင်ငံဖူပူရီခရိုင်ကခေကွန်း electronic စက်ရုံမှာအလုပ်လုပ်ကင်နေကြတဲ့မြန်မာအလုပ်သမားအယောက်1600ကိုကြိုတင်အကြောင်းကြားခြင်းမရှိဘဲအလုပ်ရှင်ကအလုပ်ကနေထုတ်ပယ်လိုက်တယ်လို့ MHAC မဟာမိတ်အဖွဲ့က AAC ကိုရဲမင်းကရန်ကုန်ခေတ်သစ်မီဒီယာကိုပြပါရတယ်။ဒီဇင်ဘာလ29ရက်နေ့မနက်ပိုင်းမှာအလုပ်ရှင်ကတစုံတရာကြိုတင်အသိပေးခြင်းမရှိဘဲအလုပ်ထုတ်လိုက်တာဖြစ်ပြီးအလုပ်ထုတ်နစ်နာကြေးရရှိပေမဲ့လည်းအလုပ်သမားတွေဟာအစုလိုက်အပြုံလိုက်အလုပ်ထုတ်ခံလိုက်ရတာကြောင့်အခက်အခဲတွေကြုံတွေ့နေရတယ်လို့ကိုရဲမင်းကပြောပါတယ်။အခုလိုအလုပ်ဖြုတ်ပစ်တဲ့စက်ရုံဟာလွန်ခဲ့တဲ့လပိုင်းကလည်းအလုပ်သမား1400ကိုအလုပ်ဖြုတ်လိုက်တယ်။ electronic စက်ရုံနဲ့အုပ်စုအတူတူဖြစ်ပြီးအဲ့ဒီစက်ရုံကွဲတစ်ခုဖြစ်တယ်လို့လည်းဆိုထားပါတယ်။အခုလိုအစုလိုက်ပြုံလိုက်အလုပ်ဖြုတ်လိုက်တာကြောင့်အလုပ်သမားတွေဘက်ကအများကြီးနစ်နာကအလုပ်လျှောက်ခါအလုပ်ပြောင်းရွှေ့ကအခန်းစပေါ်ခတွေနဲ့လုံးချလေလိုက်ကဒီနစ်နာကြီးကဘာမှလုပ်လို့မရဘူးလို့လည်း AAC ကိုရဲမင်းကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ။